ကျေးဇူးတော်ရှင်အဲ့ကမဟာပန္တိတမဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေတမယောင်ကြီးဘော်တွင်26နှစ်လ66တခုနှစ်၌ဟောကြားဆုံးမတော်မူသောလူမိုင်းနဲ့လူလိမ္မာထူးခြားဘုံတရားတော်အဲ့ဒါဒီနေ့ဟောရမှာကလူမိုင်းနဲ့လူလိမ္မာဘယ်လိုထူးတယ်လို့ဘုရားခင်ကုရမေကြီးကမေးတော့ယဟန်ကြီးကမဖြေနိုင်လို့ဘုရားခင်ကုရမေကြီးက လူမိုင်းနဲ့လူလိမ္မာဒီလိုထူးကွာဆိုတဲ့အကြောင်းကိုရှင်းလင်းပေးကြလားနိဒန်နဘကတန်ရုပ်ပါဠိတော်မှာဟောပါတယ်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကိုဘုန်းကြီးတရားဟောနေတာဘာယေရှုမှမျှော်လို့မဟုတ်ပါဘူးလူလိမ္မာဖြစ်ပြီးတန်တရားစကံသတ်ပါရေတော့ဆိုတဲ့စိတ်ထားနဲ့ဟောနေတယ်အားလုံးဓမ္မတွေလူလိမ္မာတွေဖြစ်ပြီးကြလားဥပ္ပေနာဘေးသေဘေးဘယ်ဘေးတွေကို သိကြပါစေတော့ဆိုတဲ့စေတနာနဲ့ဟောနေဟောလို့ဓမ္မတွေကလည်းနားလည်အောင်နားထောင်ကြပါနော်နားလည်အောင်နားထောင်ပြီးကြလားကဲလူလိမ္မာဘယ်လို့လို့ဝမှာတုံးလို့သိလာလို့ရှင်လူလိမ္မာလို့ကိုတခါတည်းလို့ပြလိုက်ပါဘာလို့ဝမလူလိမ္မာလို့ကိုတခါတည်းလို့ဝမယ်ဆိုလို့ရှင်ခိုင်းတာဖြင့်ဓမ္မတို့ ยานนี่เบี้ยเก่งกรเมจีก็ท้าวพี่เจริญจ้องมาเมเรเมเรขาจะลูกเลี้ยงมาเนี่ยลูกไม่บาทุกระงกว่าสรอกตะบี้ดอมยาดอมาเปล่าแทบป่าวเผียะลูกผีอ่ะไอ้ยานนี่เว้ยสรอกหมัดเลยจ้ะมาอ๋อยานนี่โกก็ตะบี้ดอเพียงเบลูมาไม่เปล่าดอมชิบไปเลยเผียะลูกชอกจ้ะดะกะธรรมะรู้ยานนี่ต้องไม่ชอกตะแต่คิดเพ็ดตัวเนาะ เออแล้วเป็นอย่างนี้อ่ะตรงนี้เมเรขาจ้ะแล้วพญาก็เลยป่นจ้ะยานนี่ก็เลยผิดซะสรุปแกติตุหมอมยะรู้นั่นแหละโหถ้าผิดแล้วก็อาจารย์ด้วยกูบะพญาผิดมาตาเรนแล้วอุปัทธนะก็บ่ลายพญาผิดมาแล้วดิปกุริกะยานนี่บาริกะผิดจ้ะอกงอติเตยิสวยเลยขึ้นล้วยบะพญาก็เลยติตะบี้ทามีนี่ก็เลยอติเตยสรุปว่า ရှင်ဘုရားဘယ်နှကြောင့်အသက်တွေလို့ဆိုရပါလိမ့်မလဲလို့မေးတဲ့အခါကျတော့မှကသဗ္ဗဘုရားလက်ထက်ကစပြီးကွဲလာလိုက်တဲ့ဒကာဓမ္မတို့ဝိပဿနာဉာဏ်တွေလူတွေမှလည်းလူမိုက်ထူးတဲ့ကိုဘယ်လိုထူးအောင်လုပ်ရမလဲဆိုတဲ့စခန်းတွေနေလန်းတွေကွဲလာလိုက်တာဂေါရမဘုရားပေါ်လာမှပဲသူပြောမှပဲသိရတော့မယ်ဆိုတဲ့အဓိပ္ပာယ်ရောက်ပါတယ်လို့ဆုံးနိုင်တော့မကိုတော့မှတ်ရလိမ့်မယ် ကိုင်းဓမ္မတို့ကသဗ္ဗဘုရားလက်ထက်ကနေပြီးဒီကာလကွဲလာလိုက်တယ်ဒီကြားမှာအခုဖယားနဲ့တွေ့မှဖြစ်တဲ့ယဟန်တွေတပည့်တော်များမလျှောက်ထားတတ်ပါဘူးဖယားလို့ကိုခြေယူပါဘလို့များကြာသွားတယ်ဆိုတာသဘောကျကြမြေကြီး73မိုင်ဆမ်းမြေကြီးတက်မှာဖယားတစ်စုပွတ်မှာကိုကသဗ္ဗဘုရားကွန်းသွားပြီးမြေကြီး73မိုင်လောက်ဆမ်းမြေကြီးတက်တော်မှာခေါ်မှာဖယားကပွင့်တော်ဒီကြားမှာဆိုရင်ဥပဒနာကုန်ကွယ် အဲ့ဒါယန္တေကကခုမှဖြစ်တဲ့ယန္တေကတကယ်တို့ကိုမြတ်ရှင်တို့ရှောက်တတ်ပါဘူးဟဲ့လူမိုင်းနဲ့လူတွေမှာဘာထူးတော့ကွာတပည့်တော်များမရှောက်တတ်ပါဘူးဖရာရှင်များပြောမှသိရမယ်ပုဂ္ဂိုလ်ဖြစ်ပါတယ်လို့မတော်နိုင်တော့မောင်ကိုတို့ဒီတိုင်းရှောက်ကြတာအဲ့ဒါဒီဓမ္မတွေမှာလဲဘုရားကလည်းပြိဋိဘံစံတော်တယ်ပေါင်း1500ဆိုတော့ကြော်သွားတဲ့ခါကျတော့ကိုယ်မိမိကသင်္ဍာရင်းနဲ့ ကိုယ်ချင်းကုန်ပြီးကလာနေကြတော့မယ်ဆိုလို့ရှိရင်အများကြီးချွင်းချက်ကြံရင်သေးတယ်ဆိုတာမှတ်လိုက်စမ်းပါနော်ဒါကြောင့်အခုဆရာသမားကဝေကျေးဇူးမှမပြောပါဘူးဒကာဓမ္မတွေသန္တရာကိုညာနဲ့ကိုဖြတ်ပြီးကလာကိုဒုက္ခကိုသိမ်းပါစေဆိုတဲ့စိတ်ထားနဲ့ဟောနေတယ်ဆိုတာကိုသဘောကျဘုန်းကြီးကနီးတော့ပေးတတ်ပါတယ်ဒကာဓမ္မတို့သိမ်းရမှာတော့ကိုညာနဲ့ကိုဒုက္ခသိမ်းရမှာ บาลุจักไกลดาเพียงพระภิกษุกรมเมจิกะมิ้นโนเมลุไม่อยากเลยရှင်กวางาเวရှင်းပြပါแม้สุภิพระภิกษุกรมเมจิกะရှင်းပြชาเลยเนาะไกลดาธรรมะรู้ปုံสันจิมาปูရှင်းแม้สรุปมัดเนาะปုံสันจิจักบัตตวาสะอวิสสะตนากาบัตตวาสะ ဘဒ္ဒဝါစဝိဇ္ဇာတဏ္ဍာကစနော်ဒါပြန်ကြရတော့မှလေလူမိုက်မှာလဲဘဒ္ဒဝါစဝိဇ္ဇာတဏ္ဍာကပဲလူလိမ္မာမှာ
Tula got to have a go. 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 Tula got to have a สักครั้งได้มาเหรอโอ้ล่ะเพียงผู้กำหนดนี้เตยๆชาๆมามาဖြစ်တော့มั้ยมาแล้วครับผู้กำหนดนี้เบิกลารมเวสัตนากะลาแก่บาเลยเผียพี่ไม่ใช่ผู้กำหนดนี้เบิกลารมสิครับเพียงลุงไหนมามาแล้วเวสัตนากะสะเลยเอ้ลุงไม่มาแล้วเวสัตนากะสะเลยสวยสิครับสอบงี้มามองท้องไหลงมองกูรู้ทุเรีย อ๋อล่ะเพียงไม่รู้ล่ะกูลาบุญเนี่ยดูว่าไอ้ตาเนี่ยสกันไต้มุ่งกว่าล่ะกูพยายามฮ้อတော့มาเว้ยสุดาหมัดเลยซ้ํามาลาบุญเนี่ยเนาะสกันไต้มุ่งจ้ะเออได้จ้ะยะนี่ดึกาธรรมะเนี่ยลุงไม่ได้กาเลยสิงกว่าแหละลุงไม่เลยอวิชชาตนากะสะล่ะเว้ยสุดาอวิชชาปิเสียเส้นตาล่ะมะล่ะอวิชชาปิเสีย ဒဂရမရမတ်ဒဂရမရမတ်လူတိုင်းမှာလို့ဆိုလိုက်သမ္မောင်းအဲ့တော့သင်္ခါရဆိုတာတဏှာပါပဲကုသိုလ်သင်္ခါရရဲ့အကုသိုလ်သင်္ခါရရဲ့နှစ်ခုတွဲရည်နေပါတယ်ပုံညာပိသင်္ခါရအပုံညာပိသင်္ခါရအနန္တပိသင်္ခါရဆိုတာစာလုံးသုံးနေရှုပ်နေမှာဆိုလို့ကုသိုလ်ဆူတောင်းတဏှာဘုံဘဝနဲ့တက်တဲ့တဏှာဒါကဟိုတပြင်ဝိဇ္ဇာပစ္စယသင်္ခါရနှစ်ခုနော်ကဲသင်္ခါရကြ ဒဂရမရဒါအတိတ်ဘဝဆိုတာကရှင်းမလားရှင်းတဲ့ခါကျတော့ဒီဘဝမှာသင်္ခါရပစ္စယဝိညာဉ်လို့ဆိုညာတော်လဲဒဂရမကြီးကမှတ်လိုက်တော့ခန္ဓာ၅ပါးပေါ်လာတယ်လို့မှတ်လိုက်လူလိမ္မာမှာဘယ်နှပါးပေါ်လာပါလဲဟုတ်သူလည်းအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးပေါ်တာပဲလို့ခန္ဓာ၅ပါးဆိုတာကတရားနာနေတဲ့ဒဂရမကြီးထိုင်းနေတဲ့ခန္ဓာ၅ပါးရှင်းမလားရှင်းပါဘူးဒါပြန်ဒီဒဂရမကြီး လူလိမ္မာဖြစ်မှာပုဂ္ဂိုလ်နဲ့အစအမှာအတူတူပဲအဝိဇ္ဇာသင်္ခါရခန္ဓာ၅ပါးရှင်းရပါကဲလူမိုက်ကလေးတွေဘက်ကစကြပါဦးလူမိုက်လည်းဒကာရမတွေဒီဘက်ကဒီတိုင်းမှတ်တာပါအဝိဇ္ဇာသင်္ခါရကြောင့်လူမိုက်မှာလည်းခန္ဓာ၅ပါးပဲလာပါလာဘုံမှာမတူကြဘူးလူလိမ္မာဖြစ်မှာပုဂ္ဂိုလ်ကအဝိဇ္ဇာသင်္ခါရခန္ဓာ၅ပါးလူမိုက်ဖြစ်မှာပုဂ္ဂိုလ်မှာရော ဘာထူးကလုံးကွာတဲ့လာဘုံမှာအတူတူပဲကွာရမ်းလို့ရဆိုတော့တပည့်တော်များတော့မပြောတတ်ပါဘူးခင်ဗျာတဲ့ရှင်ဘုရားဟောမှပြောမှသိရမှာပါပဲတဲ့ဘယ်နဲ့ကြောင့်လို့ဆိုတော့ကသဘောဘုရားလက်ထက်ကွယ်လိုက်တာရခုရှင်ဘုရားလာမှပဲဒီတရားတွေဒီလိုသိရတော့မယ်ဟောမှသိရမယ်ပုဂ္ဂိုလ်တွေဖြစ်လေသောကြောင့်လူမိုင်းနဲ့လူတွေမှာတပည့်တော်တို့ဘာထူးလဲဆိုတာရှင်ဘုရားမလျှောက်ထားနိုင်ပါဘူးဆိုတာကိုသိသိခဲရ
kind of in Garamaru. You might mala with a visia, think ara visia, winyana to the Kanangava Malabla. Lule Mamaro, with a visia, think ara visia, winyan to the Kanangava Malabla. Ah, Davia Mamma, I'm going to go to Lavon Duruvala. Garamaru, Lavon Valley Valley. Lavon Duruvale. Garamaru. Oh, do not do Javi. เออโหเด้ที่หาเรียนตูราหมอกเด้อเด้เป็นตูราสิเด้เด้ดาละแกละมาเด้ว่าคันนังงาบ่มาไถ่จะบ่ตะลุงเด้เนาะแต่ก็ปะเสียสิเด้แกละมาเด้แกลุงแม่งเนี่ยลุงแม่งมาเด้คันนังงาบ่ยะดาจังเนาะทุเด้ละคันนังงาบ่ยะดาจังมาลุงแม่งเนี่ยดาลุงแม่งมาคันนังงาบ่ทุกข์ทิศาเตียบ่ยะ นิพพานกะลุงไม่มาหรอกคันนังงาบะทุกข์ทิศาเตียสังเกตินะเปญจุปาระณะขันธะปิทุกข์ဆိုတဲ့ဒီဒုက္ခပဲရတာပဲဆိုတော့သိကြပါလားခိုင်းတာဖြင့်ဒါကဒီကဓမ္မတွေအတိတ်ဘဝကဖြစ်ခဲ့တဲ့ဝိဇ္ဇာသင်္ခါရဒါကပြစ္ဆုတ်ဘံဘဝအစလို့ဆိုရင်လွဲပါတယ်ယခုဘဝတရားဓမ္မတွေအစနော်ခန္ဓာငါးပါးလေးဝင်ဝင်နေပြည့်နေတယ်ဆိုတာသဘောကျပါအဲယခုဘဝအစခန္ဓာငါးပါးပေါ့ဗျာ
Now, Baba got up here, they got always under the Kara. Senior, they got Ruvali. Who was I got up? And then I think I love you, Winian and Soviet, Winian Sura. But it's a little while, you move Winian, be mine in a you later. And then now I've been so got up on Bobari. Then so got up on my kind of in Babo. เออถึงกระทั่งพี่เจ้าวิญญาณรู้ล่ะสุดแล้วคันนั้นก็ว่าบ่ได้ลูกธรรมะนี่อ่ะชิชินเล่นๆมันปัดทาบาลูกตรีไปเลยป่ะเนี่ยเออนี่วิญญาณนี่บ่รอดอ๋อนี่ก็วิญญาณคันนั้นก็ว่าบ่ล่ะพี่สรอกไกลตรุดิกาละชินจี้ยังปิติกาละลาจะได้ขาจะได้ชินเพียงธรรมะรู้วิญญาณพี่รอนายุสาชิรินะบ่ได้ขาจะได้ชินตรุเดี๋ยวแม้มูพาได้ขา สักกุมสัพพะริสาอยู่เปสสะวิริสักกุวิญญาณานิมลาวิปุละเตนานีนี่ฝ่าต่อพระพุทธเจ้าทุกขเวทนาดุขเวทนาอุปเปกขเวทนาก็มลาวิปุละอ๋อดาเพียงลุไม่มาแล้วลุเล่งมามาแล้วแก่ธรรมะวิรณะต้องมาขันษาล่ะบ่พอไปดีนะบ่ลุไปเลยเวทกะตัวละ ဒီပုဂ္ဂိုလ်မှာလည်းဝิญญဉ်ရှိနေတဲ့တဲ့သိနာနေဖတ်တော်ဖတ်တာဖြစ်ရသုခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဆိုတော့ဝေဒနာကမခံစားကြဘူးလေ။ဒါဖြင့်တရားဓမ္မတို့ဒီနှစ်၃လေးဝေဒနာသုံးပါဦး။ဝေဒနာဤထားလိုက်ပါတော့၄ပဲထားလိုက်ပါတော့။လူမိုက်မှာလည်းဒီဘက်ကတန်းပြတာဒီနှစ်၃လေးသဘောကျကြ။လူလိမ္မာမှာဟုတ်။ဒီနှစ်၃လေးပဲ။တရားဓမ္မတို့လူလိမ္မာမှာဟုတ်။ เดี๋ยวนี้ตรงนี้ไปสรุปแล้วก็จ๋าล่ะไกลดาဖြင့်ခင်ဗျားတို့ပဲစဉ်းစားကြည့်ပါခင်ဗျားတို့ကောင်းတာခံစားတော့ဒုက္ခဝေဒနာပေါ်ဘူးလားမကောင်းတာတွေခံစားတော့ဒုက္ခတွေတွေပေါ်ပါဘူးအလတ်စားခံစားတော့ဥပ္ပခဝေဒနာပေါ်ပါဘူးအော်ဒါဘယ်ခါမှပေါ်ပါလိမ့်မလို့ဆိုရခုလိုပို့တိခါရခုလိုပို့တိခါဆိုတော့ရခုလိုဂျမ်းမှာချမ်းတာအဲလူလားမြောက်လာတဲ့အချိန်ဆိုကြပါစို့ဗျာရှင်းမလား ဟုတ်ပြီဒါဖြင့်ဥက္ကမောင်ဒီပုံလေးသေးချာမှတ်တာနော်လူမိုက်နဲ့လူမိုက်ဒီနေရာမှာမထူးသေးဘူးလေထူးကြရတာတကယ်တော့မထူးသေးဘူးဘယ်နဲ့ကြောင့်လဲဆိုတော့လာပုံမှာအတူတူဖြစ်ပြီးခံစားပုံမှာလည်းဟောတော့နိုင်တော့မကိုတော့အတူတူမကြဘူးလူတွေမှာလည်းခံစားပုံကဝေဒနာသုံးပါးနဲ့နေတာပဲဝေဒနာသုံးပါးခံစားပြီးဒီကလာဝေဒနာခံနိုင်တဲ့နေတာပဲဆိုရင်ဟောလွဲပါ အဲလူလိမ္မာဘာလည်းကောင်ဝေဒနာသုံးပါးလက်ခံစားနေတာပဲဆိုရင်ဟောလွဲပါဒါဖြင့်တရားဓမ္မတို့လူလိမ္မာနဲ့လူမိုက်ဒီကားလို့ဆိုရင်ဖြင့်ဝိဇ္ဇာပိစီအသင်္ကာရသင်္ကာရပိစီဝိညာဏဒီကနေပြီးဒီဖတ်တာပိစီဝေဒနာကြအတူတူပဲထားလိုက်ကြပါသဘောပါကြမတူကြဘူးလားဒါကအတိတ်ဘဝပြိစုံဘဝမှာဒါတွေပဲ ရေဒီနေပြီးပြင်းပဲရောက်လေခါကြောက်ရှင်ကောင်းတာခံစားတယ်ဝေဒနာပေါ်ဘူးလားမကောင်းတာခံစားတဲ့ဒုက္ခဝေဒနာပေါ်ပါဘူးအလတ်စားခံစားတဲ့ဥပ္ပခဝေဒနာပေါ်ပါဘူးအဲလူလိမ္မာမှာလည်းဒါပေါ်တာပဲတကယ်ဓမ္မလူမိုက်မှာရောဂိုင်ရှင်းကြရှင်းပြီတဲ့ဟောဒီကြောင့်လူလိမ္မာနဲ့လူမိုက်ပြင်မထူးသေးပါလားဆိုတာဥက္ကမောင်ရှင်းသွားတယ်တရားတော်ကလည်းရှင်းကြပါလား လူတွေမှာလည်းလူမိုက်တွေအခုချိန်ကြအောင်ထူးသေးရလားဖြစ်ပုံရင်းအတူတူပဲမနေဘူးလားဂိုင်းဒါဖြင့်ဒီလိုလုပ်ကြကြတော့တဲ့ဃာရမတို့လူလူမှာလည်းလူမိုက်တွေကလည်းဆက်လက်ရှင်ဖြင့်သူကတော့ဟိုဃာရမတို့သိတယ်တဲ့ဝေဒနာပြည့်စရာတဏှာပဲကိုသွားလိုက်မသွားပဲသူကတော့ဝေဒနာပြည့်စရာပညာပဲကိုသွားလိုက်နင်းနေတဲ့ထူးလား မြင်ရဲဝေဒနာပစ္စယလူလိမ္မာမှာအဲလူလိမ္မာမှာတော့ဓမ္မရေရှိတိုင်းကလူလိမ္မာတိုင်းတော့ပညာလာနော်ဒီကလူမိုက်တန်းမှာတော့ဝေဒနာပစ္စယဟောဒီကစားပြီဒီကစားပြီဒီကစားပြီဆိုတော့သိပြီပေါ်ကြပါဒီကစားပြီဒီကဓမ္မတို့ဩလူလိမ္မာနဲ့လူမိုက်တွေကလည်းဆက်လက်ရှိရင်ဖြင့်လာပုံမှာဖြင့်တင့်နဲ့၃လေးချင်းမှာအတူတူပဲဆိုနိုင်ကြပါ တဲ့နဲ့သုံးလေးမှာငားမှာလာထုမောင်နှမလေးမောင်ကိုတို့ဘယ်ထုငားမှာတော့လူလိမ္မာမှာတော့ဝေဒနာတော့ကပညာရှင်းကြလားဒီ
ဝေဒနာနောက်ကပညာလိုက်တဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာဇတ်သိမ့်
ဝေနာနောကပညာလိုက်တဲ့ပုဂ္ဂိုလ်ကတဲ့လေထူချာဟောတော့နိုင်တယ်မောင်ကိုလိုပဲနေတယ်အလာမတူ냐ကလည်းသံတရားခီးဆုံးတာကွာရှားရတယ်ဆိုတာပေါ်လားအလာမတော့ဖြင့်အင်းတရားဓမ္မတို့အသွာကြတော့ကိုတူကြရလားမတူဘူးလေခီးဆုံးတဲ့ပုဂ္ဂိုလ်ကတစ်မျိုးခီးမဆုံးတဲ့ပုဂ္ဂိုလ်ကမချမ်းသာဘူးလားဩဒါတွေသိရတယ်တရားဓမ္မတို့ပေပျော်ပြီလို့ဥက္ကံမောင်ဆုံးဖြတ်ချက်ချစမ်းပါဒါကဘုန်းကြီးကသရုပ်ဆောင်ပြီးတကလားအကိုချပြနေတာလားဘုရားကလူမိုင်းနဲ့လူတွေမှာဘာထူးလို့မင်းထူးပုံကိုသိသားမှာတော့သိအောင်ပြောပါဆိုလို့ဘုန်းကြီးကပြောရတာပါလူမိုင်းကဝေဒနာနောက်ကပညာဥပဒနာပညာဥပဒနာမလိုက်ဖဲနဲ့တဏှာလိုက်ရှင်းညာလူတွေမှာပညာဝေဒနာနောက်ကဘာလိုက်ဒါဖြင့်မရနိုင်ဘူးကိုတော့ရင်းရံထူးထူးလေးမှတ်လိုက်တာ။အော်သူကကြက်မှုလိုက်တယ်။သူကသာယာမှုလိုက်တယ်။သဘောကျ။လူတွေမှားရတာ။သူကမကြက်မှုလိုက်တယ်။ဒီလိုပဲပြောကြပါစို့။သဘောကျလား။လူတွေမှားတာဝေဒနာနောက်က။အေးပညာဆိုတဲ့ကြက်မှုကြံမှုမလိုက်ဘူးလား။တော်လူမိုက်ကတော့ကျင့်မှုကြံမှုမလိုက်ဘူးဆိုတော့အကျင့်ကိုကျင့်ကိုမကျင့်တော့ပါဘူးဗြဟ္မစရိယအကျင့်ကိုမကျင့်တော့ပါဘူးဆိုတော့မကျင့်တော့ထုံးစံတဲ့ပရိစ္ဆေသမုပ္ပါမသွားဘူးလေ။ဒီဟာကတော့ပရိစ္ဆေသမုပ္ပါမဖြတ်လိုက်ဘူးလား။ဂိုင်းတော့ဖြင့်ဒကာဓမ္မတို့လူလိမ္မာနဲ့လူမိုက်တွေကားလို့ရှင်ဖြင့်ကျင့်မှုနဲ့မကျင့်မှုမှာထူးခြားလေရဲ့ပေါ်သွားပြီ။ဘယ်လိုများပေါ်သွားပါလဲ။ကျင့်မှုနဲ့မကျင့်မှုဝါကြတယ်ဆိုတာဒကာဓမ္မတို့ရှင်းရှင်းလင်းလင်းသိပြလားဒါဖြင့်လူချင်းလူမဲ့မူကွဲရသေးတယ်သဘောကျလူချင်းကတော့ဒီကြောင့်ပြူတယ်ဒကာဓမ္မတို့ဒီခန္ဓာငါးပါးရတယ်ဒီတယ်ဖသပိစီဝေဒနာတွေဖြစ်တာရောအေးလူချင်းမလည်းဒီတိုင်းဝေဒနာသုံးပါးခံစားရပဲလူမိုက်ကောအဲ့တော့ဝေဒနာနောက်ကပညာလိုက်တာကပညာဆိုတာမတော်နိုင်မကောတော့မှကျင့်မှုလိုက်တယ်ရှင်းမလားကျင့်မှုလိုက်တယ်နော်ဥက္ကမဘာလိုက်ပါလဲဥက္ကတော့ဟောတဲ့လူမကြတာတရားဓမ္မတွေကျင့်မှုမလိုက်ဘူးတော့ပရိစ္ဆေသောဥက္ကအတိုင်းစုံသွားတဲ့အတိုင်းတောက်လျှောက်ဆွလွားတာတပည့်ကြားလဲဘာဖြစ်သွားလဲပရိစ္ဆေသောဖြတ်တဲ့တရားပါတဲ့ဒါဖြင့်သူ့မှာဖယားမပွင့်လူမိုက်မှာလူလင်္ကာမှာအဲဘုရားပွင့်တယ်ဆိုတော့ဘုရားပွင့်မှာဥပဒနာပေါ်တာကိုဥမာဘုရားပွင့်တယ်ခင်ဗျားတို့ဥမာအခုသာ2500ကျော်ကျော်လေးရှိတယ်နောက်2500ပြော့ပြော့ကျန်သေးတဲ့ထောင်းတော့ဒီမကျင့်လို့ရှိရင်သုတန္တပါဥက္ကမဘုရားပွင့်မပွင့်မပွင့်ဘူးဆိုတော့သိကြပါလားကောင်းပြီဒါဖြင့်ကျင့်တဲ့ပုဂ္ဂိုလ်မှာတော့ဖြင့်ဘုရားပွင့်တယ်ဆိုတဲ့ဥစ္စာကတရားဓမ္မတို့တခြားရယ်လို့အောင်းမနေဘုရားပွင့်မှာဥပဒနာပေါ်လို့ဥပဒနာလုပ်တဲ့ပုဂ္ဂိုလ်များပါတရားဓမ္မတို့သည်သေးသေးချာချာသာလုပ်ကြပါဒါကိုယ်တန်တန်ဘုရားပွင့်လို့တန်လျာခရီးတတ်တဲ့ခရီးအဆုံးတတ်တဲ့အလုပ်ဖဲဆိုတော့ဖြင့်သေးသေးချာချာမှတ်ရလိမ့်မယ်သဘောကျဟောတာဖြင့်ဘုန်းကြီးတရားဓမ္မတွေကိုအားလုံးမေတ္တာရှေ့ထားပြောပါတယ်မသေးကြနဲ့ဥဒါရလို့ရှင်ထားကြအောင်ခမည်းတော်သန္တန်သာသနာနဲ့ရှင်အောင်လုပ်လိုက်ပါဦးဟောရက်မောရက်ရှင်းကြရလားရှင်းပါဘူးယမနာရေးကြည့်လို့ပြောနေတယ်ဆိုတော့ပေါ်ပါလားဒီကျင့်မှုလေးမှမကျင့်လိုက်ရသေးဘူးဆိုလို့ရှင်ဖြင့်တဲ့ဒကာဓမ္မတို့စွတ်တော့ပရိစ္ဆေသမုပ္ပါဆိုတဲ့ပရိစ္ဆေသမုပ္ပါဆိုတဲ့ဒီခန္ဓာနဲ့ဟောခန္ဓာဆက်တာဆိုတာပရိစ္ဆေသမုပ္ပါဆိုတာဘာလဲဟောအတိတ်ခန္ဓာနဲ့ဟုတ်တယ်ရင်ဝိညာဉ်ကလည်းသင်္ခါရခန္ဓာဒါတွေကလည်းသင်္ခါရခန္ဓာတွေထားပါတော့နော်ဒီကံအတိတ်နဲ့အတိတ်ခန္ဓာတွေနဲ့ပြစ္ဆုတ်ပန်ခန္ဓာသွားချက်သဘောကျပြစ္ဆုတ်ပန်ခန္ဓာဒါပါပဲဒါပြစ္ဆုတ်ပန်ခန္ဓာထားပါတော့ဝိညာဉ်နဲ့သရဏဖသဝေဒနာနော်ဝိညာဉ်နဲ့သရဏဖသဝေဒနာလို့ထားလိုက်ပါတော့ဝေဒနာသုံးမျိုးပါတယ်ဆိုတော့ဒီပြိဒါထားတော့ဘုရားကတော့ပြစ္ဆုတ်ပန်ခန္ဓာ
xin xin nhị chi mà bỏ bi đi cả đi cả nà nó cả bi nhà lại này như thế nào cả đi cả nà nó cả đi bộ bộ ra là đi cả nà nó cả tân hà lại bao giờ tân hà đấy thì lại cũng là đa biến lưu lên mà khả năng ngã đại khả năng ngã vào thì nhà tôi này giờ khả năng ngã vào thì là quên là bắt đầu vào nhá cái gì cái đó mà lưu mấy khả năng ngã vào này lưu lên mà khả năng ngã vào giờ bọn nhân vài cha na cái này giờ bọn nhân mà đi hướng nào giờ bọn nhân nó về ngã ngã gì về sửa đi giờ giờ ô đa biến lưu mấy khả năng ngã vào biến cái đó mà cố gắng là cố nếu để khen rồi thì na uva rằng can là rồi, đó chứ, cố gắng là khen rồi thì na uva rằng can, đó chứ, lúc đấy sao mà uva đi, anh ta có uva, giờ đi ra mà nó là xem xe, ô, lúc mấy cả, để cái làm mà, bốn uva xe, xem nè, đây uva, đó các bạn, đi xem uva uva, đi về mà, giờ đi ra mà nó là thằng anh ta có uva. ตัวจ๋าถ้าดีๆใช้ๆมาบาตะการะมาดูนี่เอาป่ะนี่แหละดิอะไรเนี่ยมันไม่หลบหรอกไม่หลบหรอกเออว่าป่ะจ๋าถ้าเนี่ยชินๆเลยเนี่ยอุปัทธนามาเป้กินตะการะมาดินี่อาจารย์น่ะเตียอยู่ไล่ไม้เนี่ยลุไล่มาดิว่าดูตรงนี้ไม่เลยชินอยู่ไม้ก็ต้องว่าเสร็จเลยเถอะพอจ๋าอยู่ไม้ก็ လူရင်းမာနာနဘောရတယ်စသိင်းတယ်ခင်ဗျာဘောကြဝိဇ္ဇာပြေကြတယ်ငါလာပြီးတယ်ဒီခဏငါရောမလာဘူးလားဒီခဏငါရောတော့ပညာလာလိုက်တဲ့နောက်ကံတဲ့အနာကဘောရလာသေးတယ်ဒါဖြင့်ဒကာရမရှင်းတယ်ရှင်းအောင်ပြောကြပါစို့လို့ဆိုလို့ရှင်ဖြင့်လူမိုက်ကလူမိုက်ကဘုံဘဝဆက်တယ်ဒါကအမြင်ပြတာနော်လူမိုက်ကဘုံဘဝဒါအမြင်ပြတာနော် ဒီဇာတိဘောင်းဘလောက်တုံးတော့မပြောနိုင်ဘူး။ဟောအမြင်မှာတော့ပြန်ဘယ်ဘဝချက်။လူလိမ်မာရတာဒကာရမရမြင်နေတဲ့ဟောတာသိကွာ။ဟောတာပြည့်စုံဘောင်းဘဝခန္ဓာ၅ပါးဒီနောက်ကပညာလိုက်လိုက်တဲ့အတွက်အနာကဘဝလာသေးလား။ဒါဖြင့်ဒကာရမရလူလိမ်မာကနှစ်ဘဝနဲ့ဆက်သိ။ပရိစ္ဆေသမုပ္ပါဒနှစ်ခုနဲ့ပြီးသွား။လူမိုက်ကပြန်ပရိစ္ဆေသမုပ္ပါဒ၃ခု ချက်သွားတယ်လို့အမြင်အပြင်ပြောလို့ရှင်းပဲမဟုတ်လို့လည်းမဟုတ်ဘူးအမြင်အပြင်ကိုရှင်းမနေဘူးသဘောပါကြဩလူမိုင်းနဲ့လူမိုင်းပါအထူးဆုံးဆိုလို့ရှင်းပြင်ဒကာသမားတို့ပရိစ္ဆေသမုပ္ပါဒ၃ခုဆိုရင်နှစ်ခုနဲ့ပြရင်ရှင်းမလား၃ခုဆိုရင်အဲနှစ်ခုနဲ့ပြသွားရင်အဲတော့ဘုန်းကြီးတို့ဘုရားတို့တတ်နိုင်တာက ဟောဒီပြည့်စုံဘဝအနေပြီးအနာကဘဝမကူအောင်လို့တတ်တယ်။ဒါခွန်ကြီးတို့ဒါဝန်ရှိတယ်။ဒကာဓမ္မတွေကကိုယ်ပိုင်ဉာဏ်လေးသုံးပြီးဒီကလာဒီဝေဒနာနောက်ကနေပြီးဒီကလာပညာလိုက်ရလို့ရှင်းရင်သုံးဘဝတို့မကူတော့ဘူးမဆက်တော့ဘူးဆိုတာမသိကြလား။သိပါဘူး။ခိုင်းတာဖြင့်ဒကာဓမ္မတို့လူမိုက်ကလူမှာဘာအထူးဆုံးဆိုတော့လူမိုက်ကသုံးဘဝဆက်ပြီးရှင်းညာ အတိတ်ဘဝဝိညာဉ်သင်္ခါရနဲ့မရှိလားဗျာမရှိဘူးဘဝခန္ဓာ၅ပါးလည်းမရတာခန္ဓာ၅ပါးရဲ့နောက်ကရပြီကလားအနာဂတ်ကနာဥပါဒံကံဇာတိစရာအနာဂတ်အကြောင်းတွေလုတ်တဲ့အတွက်ဇာတိစရာမရဏဆိုတဲ့အနာဂတ်ဘဝတွေကိုဗျာဒါဖြင့်လူမိုက်ကဘယ်နှဘဝဆက်သလုံးလူလိမ္မာကဘာတဲ့နှဘဝနဲ့ပြတ်ချော်ဒီကောင်တို့ကျင်းနေကြ နားလည်အောင်ပြောနေပါလေဒကာဓမ္မတို့သိသိရှာရှာမှတ်ချက်သမ်းပါဒါလုံးနဲ့ဖြဲရမယ်ဆိုတာလဲစိုးစိုးစီးစီးကတင်းကျိုးပြီးမှတ်ထားတော့နော်ဒါဖြင့်ခင်ဗျားတို့ကစဉ်းစားကြည့်ပါတော့ဒီမှာဘုရားကတော့ဟောပြီတဲ့လူမိုက်ကတော့ကွာတဲ့နောက်ဒုက္ခရရတယ်အနာဂတ်ဒုက္ခရရလူလိမ္မာကလူမိုက်က အနာဂတ်ဒုက္ခမရဘူးဆိုတော့ဒကာဓမ္မတွေကိုယ့်အကိုမိုက်မှန်းလဲယနေ့တော့ပြန်မပေါ်လို့ကိုမဖြစ်တော့မပေါ်လို့ကိုမဖြစ်တော့ဘူးဥက္ကမောင်မဖြစ်တော့ဘူးသူတည်မနေသေးလွန်ရလို့ရှင်းရင်ဖြင့်လူကောင်းတာကောင်ဖြစ်ရပါလေဆိုတော့အနာဂတ်ဘဝသူသွားဆက်တယ်။
မဆက်ဘူးလားအဲ့ဒါဘုရားဘယ်ထဲသွန်းလိုက်ပါလဲဟုတ်ခက်သွားပြီဒါဘုန်းကြီးပြောတာမဟုတ်ဘူးနော်ဘုန်းကြီးပြောတာမဟုတ်ဘူးဒကာဓမ္မတွေဘုရားပြောတာလားယူမိုက်ကနောက်ပြည့်တွေရှိတယ်ကွာပေါ်ကြနောက်ပြည့်တွေဆိုတာနိုင်ငံဘုရားမကြဘူးလားလူတွေကနောက်ပြည့်တွေမလာဘူးကွာဆိုတော့သူတောင်းနေတဲ့ပုဂ္ဂိုလ်များဘယ်ထဲသွန်းကြ။ဟောသွန်းတယ်မဲ့တော်သေးတယ်နော်။သွန်းတယ်လေချင်းကိုယ့်ဟာကိုယ်မိုက်တာမိုက်မှန်းသိတယ်။သဘောကျလား။သွန်းတယ်လေချင်းအိုးချစ်တော်တော်ဖြင့်ဒီလိုမနေနိုင်ပါဘူး။ချစ်တော်တော်ဖြင့်ဘုံကံကံလေးတော့ဖြင့်ကြိုက်ပါသေးတယ်ဆိုလို့ချင်းသူကအပန်းသာချိုးတယ်လူမိုက်ကြောင်းဝင်တော့။အပန်းနဲ့ချိုးတော့ဘယ်တော့ဝင်တော့ပါ့မလဲ။ဘောကြ။အဲ့တော့ဘုရားရှင်ကိုယ်တော်ကမြတ်ကြီးကကိုယ်ကဘာလပဏိတသုတ်ဆိုပြီးဒီကလာနိဒာနဝကသံယုပါဠိတော်ကြီးမှာကိုယ်တော်ရင်ဟောပြီးဒီကလာထားတဲ့တွေ့။ဒကာဓမ္မတွေလူမိုက်ကမြတ်တော်ကျင့်ကိုကျင့်တယ်ကွာ။ခန္ဓာ၅ပါးပေါ်၌ကျင့်မလား။လူရင်းမှာကမြတ်တော်ကျင့်ကိုကျင့်တယ်ကွာခန္ဓာ၅ပါးပေါ်၌လူမကမြတ်သောအကျင့်ကိုမကျင့်ဘူးယုံသောတရားတွေနဲ့ဆက်သွားတယ်ကွာပေါ်ကြဒါပြန်ဒကာဓမ္မတွေဘုံဘဝတွေကိုလိုချင်တဲ့ဒကာဓမ္မတွေကိုရှင်းရှင်းနဲ့ဝန်းဝန်းပြောရလို့ရှင်းဖြင့်အခုဒေသနာအတိုင်းဘုရားတော်မူတဲ့အတိုင်းသစ္စာနဲ့ဝေဖန်တဲ့အတိုင်းဆိုရင်ဖြင့်ဘယ်ထက်သွင်းကြဒါကွာကိုသွင်းကြနော်ဘုရားကိုယ်ကြံကြဆရာဘုန်းကြီးကတော့ဒီဘုရားဖြစ်စဉ်ကိုပဲကြောက်ပြီးပြောတာပါပဲဘုရားကနေရာလူမိုက်กว่าနေရာကလူလိမ်မာกว่าဆိုလို့ဟောတော့ဟောတာပဲဘုရားကိုတခါတည်းဩငါဒီကမိုက်ချက်တန်သလားမတန်ဘူးလားဆိုတာတော့ငါဘုရားလက်ချင်းစဉ်းစားလိုက်တော့မှပေါ်လာမပေါ်လာဘူးလားဟောကွာဒီကွာလို့ချင်းဘာဆိုကြံဘာကြောင့်လဲဆိုတော့ဘုရားသခင်ကိုယ်တော်ကြီးရဲ့ရှင်းရှင်းပဲပြောလိုက်ဟုတ်ဘွားဒီဘွားဆိုတာများกว่าတဲ့ငါဘွားရတဲ့ပုဂ္ဂိုလ်ဟာဘယ်ခါကာလမှဘွားကောင်းတယ်လို့မချင်းမဘူးပါဘူးတဲ့တရားဓမ္မဘွားကောင်းတယ်လို့ဘယ်ခါမှမချင်းမဘူးတဲ့ကဲအင်္ဂုတ္တဘာလိတော်ရေဥစ္စာဒုက္ခနိဗ္ဗာန်အင်္ဂုတ္တဘာလိတော်မှာတရားဓမ္မတို့ဘွားကိုကောင်းတယ်လို့ဘယ်မှငါမချင်းမဘူးတဲ့နောက်လာမှာဘွားတယ်လေဘယ်လိုလဲတော့ကောင်းတယ်လို့ဘယ်တော့မှအရှင်းမမှုတဲ့ဒကာဓမ္မတို့နိုင်ကြီးကြီးနဲ့ထောင်ပါကောင်းတယ်လို့ဘုရားကမရှင်းမမှုကိုတော့မရှင်းမဉာဏ်နဲ့တပည့်တို့ကကြိုက်တယ်မတော်သေးခင်ဗျားတို့ရင်းနေပြလားဘုရားကဘယ်နဲ့လဲခင်ဗျားတို့ကဒါပြင်ခင်ဗျားတို့ကခက်တယ်ဘုရားပဲတိုက်တာပဲဘယ်လို့ဆိုကြပါဘုရားပဲတိုက်တာပဲဆိုရင်ပြန်မောင်ကောင်ထွန်းနိုင်တယ်လွဲပါအဲ့တော့ခင်ဗျားတို့ကိုယ်ချင်းတူတဲ့ဘိမ့်မမိမ့်မချင်းချင်းဒါဘက်တိုက်ပါအတုမရှိကိုတော်ကြီးနဲ့သွားတော့ဘက်မတိုက်ပါနဲ့တောင်းပါမရစေရှင်းပြီလားအတုမရှိကိုတော်ကြီးတဲ့ခင်ဗျားနဲ့တူလို့ပဲဖြစ်မှာလားအဲ့ဒါတော့သွားပြီးဒီကလားဘက်မတိုက်ပါနဲ့လို့ဒကာရမတွေကမေတ္တာရက်တိုက်တာသူဖယားရှင်မှာသွားပြီးရှင်ဗျာဒီပန်းဒီဆွန်းဒီကွန်းကြောင့်ဆိုဘူးသွားတိုက်မတိုက်ဘူးလားတိုက်ကြလားသေချာတိုက်တယ်ဆိုတော့ဓမ္မတွေပေါ်လာဗလားငါကတော့ဘဝအများကွာတဲ့ဘယ်ကကလာမှလက်ပြတဲ့တောင်မှဘယ်ဘဝကောင်းတယ်လို့မချင်းမမှုပါဘူးကမင်းတို့ကယူကျင်တာတော့ဖြင့်မတတ်နိုင်ဘူးဆိုတဲ့အိဗယ်ကမရောက်ဘူးလားခိုင်းတယ်ဘုရားကဘဝကောင်းတယ်လို့ချင်းမသလားဘဝဒီတယောဂူရဲ့အတုကရံဝိယဓာတ္တပံကိုတယောဂူရဲ့ဘုံသုံးပါးဆိုတာယူပကာမယူပအိုက်ပကာမဘုံယူပဘုံအိုက်ပဘုံအဲ့ဒီဘဝတွေဟာအတုကရံဝိယဓာတ္တပံနှောင်ရင်ကြတာကွာသဘောကျနတ်ပြည်လူပြည်ပြန်ပြီးကြပြန်နှောင်ရင်လည်းကြတာပဲနတ်ပြည်ကြပြန်ရောမြတ်မပြည်ကြပြန်ကိုင်းတရားဓမ္မတွေတယောဘဝေအတုကရံဝိယဓာတ္တဘောဆိုတဲ့ဓာတ္တပံဆိုတဲ့အတိုင်းဘုံသုံးပါးကိုထောင်သုံးခုလို့ငါသေချာပြောပါလေအဲ့တော့မင်းတို့ကမင်းတို့ကိုယ့်ဟာကိုကြကြံလို့ရှိရင်တော့မတတ်နိုင်ဘူးတော့ကွာတဲ့ငါတော့မချင်းဘူးဆိုတော့ဘုရားဓမ္မတွေဘုံဘဝလိုချင်တဲ့ပုဂ္ဂိုလ်များဘယ်နဲ့ဆိုကြပါမလဲ။နောက်ရင်လည်းကြပါရည်အောင်ဆိုတဲ့အိဗယ်ရောက်မရောက်။ဒ
Đó phải tụi mẹ già, tụi mẹ già nhìn nó già ra, cô rèn lại sống số quên đã là sự đại đế lại được cái sinh ra. À đâu mà số rồi. Ê ra giờ ba lê đi, ba lê đi, đi ra ngoài cùng nhà, ở cái nhà hoa hoa đu, đó nè lâu bà đi lại là lâu bà, à công lâu bà, tụi nó công lâu cũng được, tụi trẻ lâu cũng được, công lâu bà, cho đó là ở đây cùng nhà nếp bằng của ta, yêu bà đấy, cho là ta. Mà lúc bà gì nè, tham gia rồi mà tham ăn nè. Xem là, bà đây đâu? À gọi đi ra công an, yêu bà đâu, ý ra đây là mà đi, yêu đi gì thảo bà? À gọi đi ra công an, yêu bà đâu, ý ra? À gọi đi ra công an, nếp bằng bà về. Tại vì à gọi đi ra công an, bia bì không là. Cái đó là cái đó mà, lúc mấy cái tham gia, lúc lấy mà là tham phật đề. Ồ, xem tỏa đây là, lúc mấy cái đó. Bông công mà thông nhìn mà chào là lưu lên ngoài là thông mắt lọt quá hỏi cá mà hỏi là lưu bì mà lưu bì bông sửa là cá mà bông bò mong cô ý cá mà bông mà nè bì dù bú bà thân hà lâu lâu lấy đó mấy nhà nè xa hòn lâu lấy đó lông bò mấy lấy ra nhà mấy lúc bì bù là lúc bò lấy cái tu là thông mắt lọt quá lưu lên ngoài cả xem là lưu mấy cái đó đi thông bì đồ cá mà thông bì đồ dù bà thông bì ông You bắt đầu đi, ai bắt đầu đi, tu dòng dòng đi. Ba dòng dòng sửa đi, xin xin, quên anh đi, ok. You lấy mà gặp, yêu mãi sửa đi, xin, xin bà đi. Yêu mãi sửa đi, mày gặp, yêu mãi sửa đi, xin. Xin mà, you lấy mà gặp, ba xin. Kay, you mày gặp, mày gặp, yêu mãi sửa đi, xin, mày xin, đó dòng, thong dòng dạy. Gay mãi, thong dì dạy là, thong dì dạy là. You, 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 thằng nhí là thằng lê bây giờ chạy chạy rộng. Cảm ơn các bạn, cảm ơn các bạn, cảm ơn các bạn, cảm ơn các bạn, nát thằng chạy thật là, bây giờ mà thằng chạy thật là, lùm mê, mẹ nó bây giờ. Cú đó, thằng xuống đây xem một cái xóa lại đẹp rồi, bây giờ mà chạy phú lù. Công nhận, nó cứ đúng là, lù chăng thả, chăng thả lê phong lại đàn này, chạy thả. Nó chăng thả xuống đây, chăng thả lê lê ra lại đàn. Giờ mà chăng thả xuống đây, chăng thả lê lê ra lại đàn. Every chanda, but who don't know, made a kajara. Every chanda, they shall send that up. Do chanda, so that I will make an answer. Not chanda, so. Jama chanda. I will not kind of with the Garamaria, they shall send that up. Will not kind of, ha! The Garamaria, but this side. The community that look at this other part. Siamra, community data. Chết là gì rồi, đâu có thể ra đến, xong hóa mà hủ quả. Đâu có thể ra đến, xong hóa. Đó là bà anh ấy, bà ấy bắt đầu viên này chứ. Ồ, đà viên, hôm nay đâu cả. Mong đế lăng qua lại này đủ nế. Mong đế lăng qua lại, chuyện gì càng xuân ra, chỉ đọc này nế mì rồi, khăn nguyên nế nế mì. Dế mì bà là. Chuyện gì càng xuân ra, cô ấy mong đế qua lại, cô, chế mì bà là. Nế là nế mì rồi, chế bà nế mì rồi, khăn nguyên nế nế mì rồi. Đó thế đó. Lấy mì bà, bà nếm mì đó, nếm mì đó. Nên nếm nếm mì đó, cái nếm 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 mì đó, tôi lấy số đấy đi về, mới chả bù lại. Cái đó bên cái đó mà, cái cái mía đó đi cái đó số đấy xem, xem đi cái đó xem. Chín chín là mình em bán này, sú là mình em bán này đó. Tụi bây giờ, chín chín là mình em bán này, sú là mình em bán này đó. Làm gì ông ta lấy bà đó? Mấy cái bia mát rìa chân, ít cái yên hoa yên bích của mấy cô. Mấy cái này, lắm là lạy chân. Xem là? Cái đó bên, cái đó mát. Đúng mấy cái lưu lĩnh mát bên, yên đi. Và là bà nít ra tù hoa yà rè tuệ. Mà tôi nói mà mong cổ rô phô yên nhá đi, em mà đám mát chê chê nâng nạ, tôi phô chạp. Cái đó mát đi là xe ông bia này nè phô yên bộ, mẹ rô là chê nâng chạp bà lưu. Mà chê nạ bù lạ. Đúng mấy cái lưu lĩnh mát bà rú lông quá sử rô. Rí xa tông bà tông yêu sít đá bà rí xa tông bà nằm yêu rê nè xa tinh tỏa rạc. Lưu lĩnh mát. Bên nè chồng tu tinh nè mà lĩnh mát đông sử rô. Lưu lĩnh mát gà bú bà tà nà chú đê. Tu gà mà chú hù. Bà bà chá. Cái chú rà nè mà chú rà bà lọc quà tỏa rê sử rà bà bà chá. Ê rà tông bà sơ tà nè nà bà nè tiết tà nè sử rà tỏa quà tỏa. Mà qua giáo vụ đạo. Ê ra rì nhàng lê bì chì đô mà rì gà rà mà rì phụ nhì gà tì á hò nè rà gà tì nì gà bìo gà bà rì khám nhà rù nà thàm gà hò rà mù gù nò. Ím bì ám bì lù lù bà rì rò sù bì khò rà.
ရှင်းမလားဘယ်လိုသဘောနဲ့ဟောပါလဲအိမ်ပြန်ပြီးမြမစရိယာအလုပ်ဆိုရဲမဲ့ကျင်ဖိုးကျင်ကျင့်ပါစေတော့ဆိုရဲစိတ်ထားနဲ့ဟောနေတယ်ဆိုတော့လေကိုယ့်ကိုယ်ကိုသနာရင်လည်းလုပ်ပါဆရာဘုန်းကြီးကြည်ညိုရင်လည်းလုပ်ပါလို့ဆိုရဲလေခဏခဏပြောရကိုယ့်ကိုယ်ဆရာဘုန်းကြီးမကြည်ညိုရင်လေခင်ဗျားတို့ကိုယ့်ကိုယ်သနာရင်ပဲရှင်းမလားအဲ့တော့ကိုယ့်ကိုယ်မသနာတဲ့ပုဂ္ဂိုလ်ဟာသုံးဘဝဖြစ်တယ်သုံးဘဝဆိုရဲဒီဘက်ရေတက်နိုင်ရလားကိုယ်ကမသနာတဲ့သနာတဲ့ပုဂ္ဂိုလ်ကဒီဘဝနဲ့ပဲဘာဖြစ်တော့ဒါဖြင့်ဒကာဓမ္မတို့ဩကိုယ်ကိုကိုသနာလို့ခင်ဗျားတို့ဒီကားလို့ရှင်သမင်းရှာကျွေးစိတ်နေဝယ်ရှင်ညာတော့လေသနာရရောက်ကြရတယ်အနာဂတ်ဘဝဆက်မယ်ဆိုတော့အနာဂတ်ကဇာတိဇရာမရဏတွေဟာခင်ဗျားတို့ကိုယ်ပိုင်ပြည့်စုံမဖြစ်ရပါဘူးလားဖြစ်ပါဘူး gain ဒါဖြင့်ဒီကရမတွေကိုယ့်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်မသနာတဲ့ပုဂ္ဂိုလ်ဆိုတဲ့ခုပေါ်လက်တင်စဉ်းစားပါလက်ရှိခန္ဓာ၅ပါးဝိပဿနာရှုရင်ကိုယ့်ကိုယ်သနာလို့မှားလက်ရှိခန္ဓာ၅ပါးကိုကျွေးမွေးပြီးတကလားနေလို့ရှိရင်ဖြင့်ဩတိလိ္ဆာနဲ့ရှာကျွေးနေတာပဲလူတိလိ္ဆာသာမှတ်လိုက်ပြီနာနာတော့ပြောတာမဟုတ်ပါဘူးဖြစ်ပုံကြိုက်တာပြောတာပါရင်းပြီလားနာနာတော့ပြောတာမဟုတ်ပါဘူးဖြစ်ပုံတူလို့သာပြောတာအဲ့ဒါခင်ဗျားတို့ကတော့ဖြင့်ကိုယ့်ကိုယ်ကိုသနာရင်ပါလို့ရမယ်။အဲမဂ္ဂမြမစရိယာကျင်းစာလို့ဒိဗ္ဗေရဂါရမတွေနားလည်မှုရှင်းရင်ပြောလို့ရှိရင်လက်ရှိကံဏ၅ပါးဥပဒနာရှုပေါ်ကြ။ gain ဒါဖြင့်မရှိပါဘူးဒီကံဏကြီးပဲခင်ဗျာဒီကံဏကြီးပဲကျူးမယ်ဒီကံဏကြီးပဲဆွဲလိုက်မယ်။ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့တိရစ္ဆာန်လည်းမနဲ့မိုးလင်းလာလို့ရှိရင်သူ့ကိုယ်သူပါလို့သူရှာကျွေးတယ်သဘောကြလားတိရစ္ဆာန်လည်းပါခင်ဗျားတို့ဘုမက္ကပြမစရိယာချင်းမကျင့်ဘူးမကျင့်ရင်ဘာလုပ်နေတော့မင်းမင်းပြောရှာကျွေးတယ်လို့လုပ်မကျင့်ရင်ဘာလုပ်နေရှာကျွေးတယ်ရိုးရှာကြလားလူရှာကျွေးကြလားဟာဖိုးရင်လည်းသူလို့ဗျာရင်းနေလားအဲလူတောင်ရှာကျွေးနေသေးတယ်ဆိုတော့ကဘုန်းကြီးကတိရစ္ဆာန်လို့မဆိုလိုပါဘူးဖြစ်စဉ်ကြိုက်တာတခုကပြောပြတာပါလေးပြီမလားကဲဥက္ကမကြီးဒီမိုင်းနဲ့ဒီလင်မှာယနေ့တော်တော်ထူးလားအလာမာတူညာကလည်းသံဃာစကားပတ်ကြတော့လူမိုက်ကစကားမကနိုင်လူလင်မှာကစကားတတ်နိုင်တယ်ဆိုတော့အခုအချိန်ဆရာဘုန်းကြီးကလည်းပြောဆိုနိုင်တဲ့အချိန်ဘုန်းကြီးတွေကဓမ္မတွေသဘောကျကျနားထောင်နိုင်တဲ့အချိန်ဒီချင်းကွယ်သွားလို့ရှင်ဖြင့်ခမရတို့တဏ္ဍာမှာဖယားမကွန့်တော့ပါဘူးဘလောက်ကြောက်ရကောင်းဒီမက္ကပြမစရိယာလေးကွယ်သွားရင်မောင်းသွန်းနိုင်မောင်းကိုသွားတယ်ဒီကအတန်းတန်းမသွားဘူးကောင်းပါဘူးဒီမက္ကပြမစရိယာပဲจิตတို့မှာနောက်ဒုက္ခသိမ့်သိမ့်တာကဒါပဲရှိသဘောကျလားနောက်ဒုက္ခသိမ့်နေတာကဘာလဲမက္ကပြမစရိယာဆိုတာပါဠိလိုသုံးတာရှင်ရေဝိပဿနာရှုပါလို့ပြောတယ်သဘောပါကြဒါဖြင့်ဒကာဓမ္မတို့ယနေ့တရားဒီဩလူမိမာနဲ့လူမိုက်ဒီတို့သံဃာရှေခဲ့တာဘာကြောင့်ပါလို့မယွန်းလို့ပေါ်ကြတို့သံဃာရှေခဲ့တာမယွန်းပါဘူးအခုမကြွသေးတာမယွန်းဘူးဒါဖြင့်အခုမက္ကပြမစရိယာကိုကျင့်လိုက်လို့ရှိရင်ဒကာဓမ္မတို့လူတိုင်းမှာလည်းမသက်ဝင်ဘူးလားပေါ်ကြဒါဖြင့်ခင်ဗျားတို့ဒီပေသေးကိုခင်ဗျားတို့စိုက်ပါကြုံလို့မေးတဲ့အခါကျတော့လူကုန်လေတော့ဖြင့်ဘုံဝင်ပြောမှာပဲတပည့်တွေတို့ဘဝဆက်တာတော့မကြိုက်ဘူးခင်ဗျာလူကုန်လေမှာပြောမှာစကားနော်အိမ်ကြလာပြီဆိုမှဖြင့်ခင်ဗျားတို့အဒီသာဒီသမီးဒီမီးဒီမြင်းတို့ခက်ပါသေးတယ်သေတော့စိတ်ချစရာမရှိဘူးလာပြီခင်ဗျားတို့ကမလာဘူးလားလာတယ်သေတော့စိတ်ချစရာမရှိဘူးဆိုတော့နင်တို့ဆွဲတဲ့တဏှာဥပါဒဏ်နဲ့ငါသေးရလိမ့်မယ်ပြောတယ်နင်တို့ဆွဲတဲ့တဏှာဥပါဒနဲ့တရားလိမ့်မယ်ဆိုတော့မစွဲရင်နဲ့မစွဲရင်နဲ့နင့်ညောင်ခွေးဖြစ်ပြီးသားမှောက်ပြီတော့ဟုတ်ဘူးလားနင့်ညောင်ကလည်းဆုံးဘုရားမကြီးကြီးပါလားတတဘာဒဇာမှာသူသားခင်လိုက်တယ်နဲ့ခွေးတော့ဖြစ်ဖြစ်ဘူးလားဖြစ်ပါဘူးတော်ရရဲ့တိရှိခင်နာနဲ့ဘာတော်ဖြစ်ခွေးတော့ဖြစ်တာပဲတရားဓမ္မတွေဒါကြောင့်ဘုန်းကြီးကခဏခဏပြောတယ်ခင်းဆိုတဲ့ခါခွေးရောင်းနေရေးရတာပဲနောက်ကနောက်ဖြစ်တဲ့ခွေးကခါဝေးကြောင့်နဲ့ရေးရတာပဲမင်းတို့ဒီအနည်းတော့သိမကတ်နဲ့ခါဝေးကြောင့်နဲ့တော့မဖြစ်ချင်နဲ့ပြောရဲဘူးလားပြောရဲခင်ဗျာနဲ့ရေးရတော့ခါဝေး
ဘာသူသွားတော်မေတော့လူလိမ္မာကမက္ကပြန်ခန္ဓာနောက်ကပညာလိုက်
ဝါမိုက်ကပြမစရိယချင်းရှင်းမလားခန္ဓာနောက်ကပညာလိုက်လိုက်တယ်တွေ့တဲ့ဒကာရမတို့မိုက်ကပြမစရိယချင်းမှန်သွားတယ်ရှင်းမလားလူလူမလူမိုက်ကတော့မိုက်ကပြမစရိယအကျင့်ကိုမကျင့်မင်းနဲ့ကိုယ်ကိုပဲပြစ်ထားလို့မဖြစ်ဘူးကိုယ်ကိုကိုရှင်မကိုပြင်းမပေါ့လူတော့တောင်းကွတ်တယ်အမလေးရှုပ်လို့ပါလေခင်ဗျာရည်ရည်ကလားအဲ့ဒါကြီးကသိရှုပ်တယ်ဒကာရမတို့မရှုပ်ဘူးလားရှုပ်ပါအဲ့ဒါကိုယ်ကိုခင်လို့လားမခင်လို့ခင်မလို့ပေါ့ဗျာနော်ခလုံးမကြည့်ပါစေနဲ့သူမကြည့်ပါစေနဲ့ဟုတ်လားဒီနေရာကပေါင်းလို့ရှိရင်ဒီနေရာကပျောက်ပြားဒီနေရာနာမပေါက်ပြားရှင်နဲ့အခါရှိရင်ကိုယ်ကိုကိုသိရှင်ပုဂ္ဂိုလ်ကတော့ခန္ဓာကခင်ခန္ဓာနောက်ကအခင်လိုက်အခင်လိုက်တော့ဆွဲလန်းလိုက်မလိုက်ဘူးလားဆွဲလန်းလိုက်တဲ့အာထုံမှုအာထုံမှုလိုက်တဲ့ခါကျတော့ဟိုဘဝဇာတိဇရာမရဏရမရရှင်းကြပါလားအဲ့ဒါမက္ခဗျမစရိယမကျင့်တဲ့ပုဂ္ဂိုလ်ဒီအ ਨੇ ဆုံးပုဂ္ဂိုလ်ဝဆက်အများဆုံးတော့ဖြင့်မေ့တွက်နိုင်သဘောကျလားအ ਨੇ ဆုံးတော့ဖြင့်မက္ခဗျမစရိယကျင့်ကျင့်တဲ့ပုဂ္ဂိုလ်ကတော့ဖြင့်တရားဓမ္မတို့တခါတည်းလာမှလိုက်ပါတော့ဒီဘဝကနေပြတ်တော့မပြတ်ဘူးလားဟာပါပြီပြတ်ပါလိမ့်မလို့ဆိုတော့ဟိုကဘာသစ္စာလဲဩလူလင်မာများဒုက္ခသစ္စာဇက်သိမ့်တယ်ရှင်းညာလူမိုက်ကဒုက္ခသစ္စာကိုအယယူတတ်မကွာချာလူမိုက်ကဒုက္ခသစ္စာကိုလူလင်မာကတော့ဒုက္ခသစ္စာကိုပြတ်လို့ပဲဆိုဝါဇက်သိမ့်ပလိုက်တယ်ဆိုတော့အကျင့်ပေါ်မှာမှီတယ်ဆိုတာပေးကြရအဲ့တော့ခင်ဗျားတို့ဒီအကျင့်တရားကိုလည်းမပါလို့ရှင်လုံးဝမပြီးနိုင်တဲ့သဘောပေါ်ဒကာဓမ္မတွေရှင်းညဒါဖြင့်ခန္ဓာနောက်ကဘာလဲရမလို့အဲလူမိုက်ကတော့ခန္ဓာနောက်ကတဏှာလိုက်သဘောကျလူလိမ္မာကတော့ခန္ဓာနောက်ကပညာလိုက်တယ်ဆိုတာပေးကြကြဩဒါဖြင့်ပညာဒီကားလို့ဆိုလို့ရှင်ဒကာဓမ္မတို့ဝိပဿနာပညာမဲ့ပညာကိုဆိုသည်လို့သိသိချာချာပဲမှတ်ပါတော့နော်အဲဒါဘုန်းကြီးတက္ကရာမတွေနိုင်တဲ့ဒီလိုမှပြောပေးမယ်လူဆိုပေးမယ်လူမရှိလို့ချင်းခန္ဓာနောက်ကပညာလိုက်ရမှာတဲ့ဆိုတယ်လည်းမကြဘူးတော့ကြဘူးကြပါခန္ဓာနောက်ကတဏှာလိုက်တာတော့မိဘရေတော်ကိုဖုံးလို့လမ်းကိုဖုံးတယ်ခန္ဓာနောက်ကတဏှာလိုက်တာတော့လမ်းပုံနေတယ်ဆိုတာသိကြကြဒါဖြင့်ခန္ဓာနောက်ကပညာလိုက်ပါလို့ဆိုတော့ဘုရားပွင့်မှာတစ်ခါတစ်ခါပေါ်တာရှင်းကြလားပူဇော်ရင်ခန္ဓာနောက်ကပညာလိုက်ပါဆိုတာဒါဖြင့်ခင်ဗျားတို့ဒီဘုရားအိမ်မှာညာရဲ့ဥစဉ်ပေါ်ထားပြီးပညာမလိုက်ဘဲနေတာခင်ဗျားတို့အိမ်မှာဘုရားမပွင့်တယ်လို့ဖြစ်သဘောကျဒါဖြင့်လွတ်ဖြစ်အောင်လုပ်ပါအရှင်ဘုရားအရှင်ဘုရားပေးထားတဲ့တရားအတိုင်းတပည့်တော်ဖြင့်မက္ကဗျမစရိယချင်းကျင့်နေပါပြီဗျာအရှင်ဘုရားသည်ဒီခန္ဓာဇသိမ့်ပြီးနောက်ခန္ဓာမလာကြလို့တပည့်တော်လည်းအရှင်ဘုရားပြည့်တဲ့ဤတိုင်းဒီခန္ဓာဇသိမ့်ပြီးနောက်ခန္ဓာမလာတဲ့မက္ကဗျမစရိယချင်းကျင့်နေပါပြီဗျာလို့ဘုရားရှိခိုးတဲ့ခါမှာလဲရှိခိုးပြီးအဲ့ဒါလေးလျှောက်ပြီးတော့မှခင်ဗျားတို့သူရှိမှသူကြိုက်တဲ့အထိုင်နဲ့ထိုင်လိုက်တာပေါ့သူကလည်းမကြိုက်ဘူးလားဘဝကငါလက်ပြုတ်တဲ့မချိန်မမှုတဲ့နောက်ဘဝဘဝတွေဘယ်ဘောလက်ဖြစ်တဲ့အချိန်မှန်းတဲ့ဘယ်ဘောကောင်းနေလို့ငါလက်ဖြစ်တဲ့ကိုမချိန်မှန်းဘူးတဲ့မထွန်းနိုင်ဘူးသဘောပါရလားအဲ့တော့သူကဘောမုန်းတဲ့ကိုယ်တော်ကြီးကကျွတ်ကဒီဘောအပြင်နောက်စားနောက်ဘောမလာလို့ရှင်ဇာသိန်းတဲ့အသေးပဲမရောက်ဘူးလားအဲ့တော့သူကြိုက်တဲ့အလုပ်ကိုကျွတ်လုတာမကြဘူးသဘောကျဒီဘက်ကကသူမကြိုက်တဲ့အလုပ်လုပ်ရမကြဘူးလားအဲ့တော့ကျွတ်ကရှင်မြတ်ကိုယ်ကိုပါရှိကပါရဖြစ်အရေးရှိကဲတော်မူပါဗျာဘုရားမှာတော့အကုရာတပည့်တွေတော့မရှိပါဘူးခင်ဗျာခင်ဗျားတို့ကအဲ့ဒီကြတဲ့လောကတွေများလုံးနဲ့များလုံးမလားကိစ္စလေးကြောင့်လားလူမာရရှိလာမယ်ဆိုလို့ရှိရင်မရှုံးကုန်ဘူးဘောနာမိလောင်နဲ့ဟောနာတို့များတဲ့ဟောနာတို့ဒတယ်ဆိုလို့ရှိရင်ဘုရားကိုရှိကကုန်ပြီအရင်ရှိကတန်နဲ့တူရဲ့အင်မတန်အကုတဲ့လေးပဲမရဘူးလေရောက်အဲအားလို့လေလေးပဲရောက်လို့ရှင်ဖြင့်သူကဘာကြိုက်ကြုံဒီကိုယ်တော်ကြီးကသူ့ကိုအားကိုလို့ရှင်သူကြိုက်တာကျိုးလို့ရမယ်ဆိုတော့ဓမ္မတို့ခရီးပန်းလာတဲ့ပုဂ္ဂိုလ်ကဟောတော့နိုင်မောင်ကိုတို့ရေးအရေးကြီးဆုံးလို့ရှိတယ်သူဓမ္မပေးမှလည်းရေးပေးမှလည်းဘယ်ဟာကြိုက်ဒါပေမဲ့ဘုရားသခင်ကိုယ်တော်ကြီးကလည်းရေးကြီးဘာကြိုက်ကြုံဆိုတော့မက္ကမြမစရိယဘုံဘွားပြတ်တဲ့အလုပ်ကိုကြိုက်
ဲ့ဒါသူကြိုက်တဲ့ရေကိုပေးချင်သဘောကျလားပါတယ်ကောမက္ကဗေမသရိယာချင်းဆိုတာခန္ဓာငါးပါးဖြစ်ဖြစ်ယူတယ်လို့ပေါ့ဗျာသူကြိုက်တဲ့ရေကိုပေးလို့လို့ရှိရင်သူအမှန်ဝါမြတ်သူကကြိုက်တာကရေခဏတော့ပေးတာဓမင်းဆိုတော့အော်ဒီဆန်းလားရေမီလားဒါရင်ဘယ်နဲ့လောက်ကြမလဲရေကြိုက်တဲ့ကိုရောကြီးဟုတ်လားရေပေးတယ်လို့ကျတော့သူကလည်းရှင်းကြိုက်တဲ့ကိုရောကြီးတရားဓမ္မတို့သံဃာပြတ်တာကိုကြိုက်တဲ့ကိုရောကြီးဖြစ်တာကြောင့်ကျတော့ကြိုက်တယ်လို့လုပ်ပလိုက်ရှင်းမလားအဲ့တော့ဒါအမှန်ပြောင်းနေပြီဆိုတဲ့အဓိပ္ပာယ်မရဘူးလားလူတွေကလည်းပေးတဲ့ကံတဲ့ခါမှာလည်းကိုရောကြီးကအာဟောကုံနာကြိုက်တော့ကြောင့်တရားဓမ္မတွေအာဟောကုံနဲ့လို့ပဲလုပ်ပလိုက်ရှင်းမလားသူကမက္ကဗေမသရိယာချင်းကြိုက်ပြန်တယ်ဆိုပြန်တော့လည်းဘာလုပ်ကြမလဲအဲ့တော့ဘာတဲ့ငါတယောက်တည်းနိဗ္ဗာန်ယူသူမေရာရသေးဖြစ်ခဲ့ရပါတယ်မင်းတို့ငါစကားငါတော်နေမယ်ငါကဲတင်တဲ့စေတနာရင်းနဲ့အများကြီးကဲတင်ခြင်းပြီးမင်းတို့ငါစကားငါတော်နေမယ်ဆိုတဲ့သဘောမျိုးနဲ့ငါဒီကလေးတင်ခြင်းနဲ့ကဘာသိဆင်းရဲခံပြီးကြံ့လာတာမင်းတို့ငါကြိုက်တဲ့ရကရေးမင်းတို့လည်းဟောဒီရေးကိုပဲမင်းတို့ကလည်းပေးမင်းတို့လည်းတောက်အသေးပဲဒါရမရဘူးလေရဘယ်လိုကြောင့်ဘုရားဓမ္မတို့ဒီလောက်ကိုမလို့မဖြစ်တဲ့အထက်တွန်းမြောင်တွန်းပါဆိုတာကိုလည်းမတိုက်တွန်းတိုက်ဘူးလားတိုက်တွန်းနိုင်တယ်အဲ့တော့ဘုန်းကြီးပြောတဲ့စကားများသလားတရားဓမ္မတွေကပေတာလွန်သလားဆိုတာစဉ်းစားပါဦးနဲ့ခင်ဗျားတို့ကပေတာလွန်တယ်လို့ဘုရားကမက္ကမြမစရိယာလို့သိကြတယ်မပူဇော်တာကွာတဲ့ဓမ္မအမှုဓမ္မပတိပတ္တိနဲ့ပူဇော်တာအပြည့်ဆုံးမှကြိုက်ကျင့်မှုနဲ့ပူဇော်တာကိုငုတ်တော်မှာလည်းဒီတိုင်းလာပါတယ်ဓမ္မတို့ကဲပေါ်ကြဒါဖြင့်ကိုယ်ကိုယ်သနာရင်လည်းပဲကျင့်ကျင့်ရမယ်အဲကိုယ်ကိုယ်မသနာလို့ရှင်သုံးဘဝဆက်ပြီးဒီကံလာနေတဲ့အလုပ်ကိုလုပ်ရုံပဲသဘောကျအဲ့တော့လောကမှာကိုယ်ကိုယ်မှမသနာတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဖြင့်ဓမ္မတို့ခက်ပြီနော်အယူမှအကြီးစားဖြစ်ပြီမဖြစ်ဘူးလားဖြစ်တော့ကဲဒါဘယ်နဲ့လုပ်ကြမဂ္ဂဗေမသရိယာကျင့်ကျင့်တော့ဒါပဲပုဂ္ဂိုလ်ရဲ့သွင်းညာနော်သနာတဲ့ပုဂ္ဂိုလ်လားမသနာတဲ့ပုဂ္ဂိုလ်အဲကိုယ်ကိုယ်သနာလို့ရှိရင်ဒီပြင်လောက်ကာနာတိရာတွေလည်းလောက်မဂ္ဂဗေမသရိယာကိုလက်မှတ်နေရှင်းမလားကဲမဂ္ဂဗေမသရိယာဟိုဟာတွေကသနာကြီးနေမှာဆိုလို့စွန့်ရသေးတယ်မတော်ဟိုဟာတွေကသနာကြီးနေမှာဆိုလို့စွန့်ရသေးတယ်ဆိုတော့သဘောကျတယ်တိန်တခါတလေဥဆောင်ရတယ်တရားဓမ္မတွေခொနည်းအဲတလားလေးခြင်းအစက်ကြီးဆောင်ရသေးတယ်ဆိုတော့ဒီကြံတဲ့အာယုန်နည်းနဲ့ဖြတ်တယ်။တဘောကြ။ကြံတဲ့အာယုန်နည်းနဲ့ဘာလို့ကဖြတ်ရလဲဆိုတော့ခဏတောထွက်စမ်း။တဘောကြ။သူကတော့ယတိပြဖြတ်တယ်။ရှင်းကြ။ဘုရားကလည်းညာငါကတော့ဒါပြန်ဘုရားခင်ကိုရမေကြီးကယနေ့နိုင်ရဲလဲသိတာနဲ့သူဘုရားကမက္ခဗေမသရိယာချင်းကျင့်မုံကိုသူမပြောရ။မပြောရတာတရားဓမ္မတွေက။ဩလူမိုင်းနဲ့လူရင်းကဘာထူးဆုံးဆိုတော့မက္ခဗေမသရိယာချင်းကျင့်တာနဲ့တတလာရနဲ့ထူးခြားလူငါကလူမိုက်ကခန္ဓာနောက်ကတဏှာလာတယ်ခန္ဓာနောက်ကပညာလာတယ်ဆိုတော့သဘောတော်တော့ပါသွားပြီခန္ဓာနောက်ကပညာလာရင်ခန္ဓာနောက်ကတဏှာလာရင်လူမိုက်ပဲဆိုတာသိကြကြအဲ့တော့ကိုယ့်ဟာကိုယ်ကအလုံးမလုံးသိလို့ရှိရင်ခန္ဓာနောက်ကတဏှာလာအလုံးလုံးနေလို့ရှိရင်ဒါဖြင့်ခင်ဗျားတို့မိုက်ချိန်လိမ္မာချိန်ကိုကျွဲလားခန္ဓာနောက်ကပညာလာရင်လိမ္မာချိန်ပေါ့ဗျာခန္ဓာနောက်ကနေတရားကြီးပဲလို့ကျွဲမှာဒီသာသမိပဲလို့ကျွဲမှာလုံးရှိကြီးခက်ပါသေးရဲ့ဆိုလို့ရှိရင်ခန္ဓာနောက်ကပါလာတယ်အဲ့ဒါအဲ့ရတဲ့ဖြင့်မိုက်တဲ့အမိုက်ရှင်းမလားတရားကောအဲ့ရတဲ့ဖြင့်လိမ္မာတာအဲ့ရတဲ့ဖြင့်တရားကမိုက်နေတယ်ရှိသေးမရှိဘူးလားဩဒီသားကလည်းငငယ်ဒီသမီးကလည်းနေရာမကျသေးနဲ့ဘုရားကလည်းမလုံးလောက်သေးနဲ့ခက်ပါသေးတယ်ဆိုပြီးခါလာခန္ဓာနောက်ကခန္ဓာနဲ့ပတ်သက်ပြီးခါလဲခက်ပါသေးတယ်ဆိုတော့ဒေါသသောကပရိဒီဝါတွေမလာဘူးလားပညာလာသေးလားဒါဖြင့်ဒကာဓမ္မတို့ကိုယ့်အကူကမိုက်ချိန်နဲ့လိမ္မာချိန်ကျွဲပါလားခန္ဓာအတွက်ခန္ဓာအတွက်ဖြစ်ပြမတွေးမိလို့ရှိရင်မိုက်ချိန်ဖြစ်ပြတွေးမိလို့ရှိရင်အဲ့တော့ဘုန်းကြီးကဒီဒကာဓမ္မတွေအင်းကြလိမ္မာမလိမ္မာပါမလားဆိုတော့လိုက်တော့မစစ်တော့ကိုယ်ဟာကိုဆုံးပြချက်ချာရင်းနေပါလားဘယ်လိုလုပ်ကြမလဲခဲ့တာဖြင့်ယနေ့ကိုယ်ဟာကိုဆုံးပြချက်ချာတဲ့တရားနဲ့သိကြသူ